Taro, tan shindo winyino yi namaro nai. Amen. Mingla paone, jizong do, ni pipa zilu, shiu zwa sumongkong taong lupare. Dine, February la, saliye ni, tino piakadin ya, Quinquagesima, taning nui lu, khobare. Lintu wadwin, mayaukhen, taning nui le, pipare. Dikene, jenoruye achipyu janche de gu pianji lai de kama, dama haunja ma, kabauja kanji ku, ange shikani sakone. Owara sa garo, korendu owara sa patama saong, kanji tasane to, ange dema songdang pipare. Ewongali jangaro, shenluka ewongali jang, kanji sashi, ange tongse dema, ลีเซตงဖြစ်ပါတယ်ဆိုတော့ဒီနေ့တနင်္ဂနွေကိုကွင်းကွာကျက်စမာလို့ခေါ်ပေမဲ့ကျမ်းချက်များကိုအခြေပြုပြီးတော့ခွန်အားယူရမယ်ဆိုရင်ဖြင့်ကျွန်တော်အနေနဲ့ခေါင်းစဉ်တက်ထားတာကတော့ဖရာသခင်သည်လူသားများပေါ်မှာထားရှိသောမေတ္တာတော်ကိုပေါ်ပြတဲ့တနင်္ဂနွေဖြစ်ပါတယ် တမဟောင်းကျန်းကိုပြန်ကြည့်လိုက်ရင်လူသားတွေအပြစ်ကြီးလွန်းလို့အပြစ်များလွန်းတဲ့အတွက်ကြောင့်ဖရာသခင်သည်ရေလွှမ်းမှုခြင်းအပြင်စီရင်ပြီးတဲ့နောက်မှာလူသားတွေဖြစ်တဲ့နောအေးနဲ့သူ့ရဲ့မိသားစုကိုခေါ်ပြီးတော့မှလာကြနောအေးနဲ့သူ့ရဲ့ဇနီးသူ့ရဲ့သားသုံးယောက်နဲ့ချွေးမသုံးယောက်ကိုခေါ်ပြီးတော့မှ မင်းတို့နဲ့တူငါပဋိညင်ပြုမယ်အဲ့ဒီပဋိညင်အမှတ်လက္ခဏာအကတော့ပင်တို့ပေါ်မှာဘယ်တော့မှငါရေလွှမ်းမှုခြင်းအပြင်စီရင်ခြင်းမပြုတော့ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ဖရာသခင်သည်အမျက်ဒေါသထွက်တော်လဲပဲအမျက်ဒေါသထွက်ပြီးတော့ လူသားတွေအားစီရင်ခြင်းမှုကိုပြုတော်လဲပဲထာဝရမေတ္တာဖြင့်ချစ်နေတယ်ဆိုတဲ့အကြောင်းကိုဖော်ပြလိုခြင်းပဲဖြစ်ပါတယ်အဲ့ဒီမှာမေတ္တာရဲ့လက္ခဏာသက်တည်အားဖြင့်ဘာကိုဖရာသခင်ထားရှိတယ်လဲဆိုတော့မိုးဘော်ကသက်တမ်းကိုဖရာသခင်ထားရှိခဲ့ပါတယ်ဒါကြောင့်မနောဤကိုပါပြောလဲသင်ရဲ့အမျိုးအနွယ်နဲ့ငါနဲ့ကြားမှာရှိတဲ့ လက္ခဏာဖြစ်တဲ့သက်တန့်သည်သက်တက်ပေါ်တိုင်းပေါ်တိုင်းငါသည်တင်တို့ပေါ်မှာဘယ်တော့မှစီရင်ခြင်းမပြုတော့ဘူးတင်တို့ပေါ်မှာကြီးမားသောမေတ္တာချစ်တနာခြင်းရှိတယ်ဆိုတဲ့အကြောင်းကိုဖရာသခင်နောအေးနဲ့သူမိသားစုကိုကတိပြုခဲ့ပါတယ်ဒါဖရာသခင်ရဲ့ဖော်ပြတဲ့ချစ်ခြင်းမေတ္တာဖြစ်ပါတယ်ဒါကြောင့်ဩဝါဒစာထဲမှာဘာပြောထားတယ်လဲဆိုတော့ ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိ၏ဤသုံးပါးတို့တွင်ချစ်ခြင်းမေတ္တာသည်အမျက်ဆုံးဖြစ်သည်ဒါကြောင့်ဒီနေ့ကျွန်တော်တို့ခွန်အားယူရမှာကဖရာရဲ့မေတ္တာဖရာရဲ့ချစ်တနာခြင်းကျွန်တော်တို့ပေါ်မှာဘလောက်ကြီးမားလဲချစ်ခြင်းမေတ္တာသည်ဘလောက်မြတ်တယ်လဲဆိုတာကျွန်တော်တို့ခံစားဖို့ဖြစ်ပါတယ် ဒါကြောင့်ပထနာတော်ကြီးကိုကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာဘလို့ဆုတောင်းထားတယ်လဲဆိုတော့ကျွန်တော်တို့ပြုလေသမျှတွင်မေတ္တာစိတ်မပါမဝင်ကအကျိုးမရှိကြောင်းသွန်သင်တော်မူ၍မေတ္တာနှင့်ကင်းသူကိုရှင်လျက်ပင်သူသည်ဖြစ်သည်ဟုမှတ်ယူတော်မူသောမြတ်စွာဘုရားတန်ရှင်သောဝိညာဉ်တော်ကိုစေလွတ်တော်မူ၍ငြိမ်သက်ခြင်းမှစသောပါရမီမျိုးမျိုး၏အနှစ်သာရဒီဟုသောမေတ္တာစုကျေးဇူးတော်မြတ်ကို ကျွန်တော်တို့စိတ်နှလုံးထဲသို့သွန်လောင်းတော်မူပါမည်အကြောင်းသာတော်မြတ်အရှင်ယေရှုခရစ်ကိုမြည်ပြုလျက်အတနာတော်ခံကြပါသည်ဖရာလို့ဆုတောင်းထားပါတယ်။ဒါကြောင့်ဒီနေ့မေတ္တာတရားအမတန်မှအရေးကြီးတဲ့အရာဖြစ်ပါတယ်။ဒီနေ့လူသားတွေကလိုရင်ဆန္ဒမြောက်များစွာရှိတယ်။
Lochin Tame Mumia Miazwashide. Dodo Alone a Chi Kangu, Bianji like the Akama. Ludari ye, Aluchin Zong. Ludari to a Lu Asong Yadi. Nita de Yabe Pibari. Dinichi Laiba. Luri. Pesan Shiare. Bajale. Pesan Apien. Mieta de Yago, Twimla, so we don't shajar. The Cadilile, Twibare, the Cadilile, Eddie Mietaga, Piauguare. Luri Pinya Shari, Eddie Pinya Apien, Mieta, Twimla, Twido, Twibare, Dabi me Piau Piauguare. The Nature Noro, Miamma Piga, a Piapia Gujilaba. Lambo ma luri twebido o nijara bado. A choku pianjila yin. Mongti jin asa chichi mietago lula dongtare twejao. Lambo ma twebido o hit niya jimia pipare. Dongsu niya jimia pipare. Dajao dine. Dainu bidamia lu anida mieta dea. Mieta deago ngamu nide twejao. Mieta yabu yen twe. Aya paya twebido onija. Dajao mieta imatama yiji. So lo mieta lo piore kama peaye mieta garo pelushido. Owa dasa tema peaye mieta lo kore agabe mieta go. Popia tabade. Gore duwala sabrama song can you set on a ne ligani sapaji. เมตตาดีใส่ชื่อแต่อีเจซูปิฏฐะอีเมตตาดีกုံပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနာမရှိမလျောက်ပတ်စွာမကျင့်တတ်ကိုယ်ကျိုးကိုမရှာတတ်ဒေါသအမျက်မထွက်တတ်အပြည့်ရှိသည်ဟုမထင်တတ်မတရားသောမှုနိုင်ဝမ်းမြောက်ခြင်းမရှိတတ်သမာတရားနိုင်ဝမ်းမြောက်တတ်ဤခတ်သိမ်းသောအရာကိုဖုံးအုပ်တတ်ဤခတ်သိမ်းသောအရာကိုယုံတတ်ဤ ခတ်သိမ်းသောအရာကိုသီးခံတတ်၏မေတ္တာသည်ဖောက်ပြန်ခြင်းသဘောနှင့်အစဉ်ကင်းလွတ်၏ဒါမေတ္တာရဲ့သဘောတဘာဝပါဖရာသခင်မှာရှိတယ်မေတ္တာဆိုတော့ဒီနေ့ဖရာသခင်သည်အဲ့ဒီမေတ္တာနဲ့ကျွန်တော်တို့ကိုချစ်နေပါတယ်ထို့နည်း၎င်းပဲဖရာသခင်ဖြစ်စေခြင်းတာကကျွန်တော်တို့လူသားအချင်းချင်း သူရဲ့မေတ္တာလိုပဲတယောက်နဲ့တယောက်ချစ်ကြဖို့အလိုရှိတဲ့အတွက်ကြောင့်ဆုတောင်းကြပါလေပဲမေတ္တာစုကျေးဇူးတော်မြတ်ကိုကျွန်တော်တို့စိတ်နှလုံးထဲသို့သွန်းလောင်းတော်မူပါမိအကြောင်းလို့ဆုတောင်းကြမှာကျွန်တော်တို့ဆုတောင်းထားကြပါတယ်တခါဧဝံဂေလိကျမ်းကိုပြန်ကြည့်လိုက်တဲ့အခါမှာသခင်ယေရှုခရစ်တော်ဖရာဒေသစာကြီးကြွရင်းနဲ့ ยีริโคမြို့အနီးကိုရောက်တဲ့အခါမှာမျက်စိမမြင်တဲ့လူတယောက်ထိုင်ပြီးတော့တောင်းစားနေတယ်အဲ့ဒီမျက်စိမမြင်တဲ့လူကလည်းပဲမျက်မမြင်ကလည်းပဲလူတွေရုပ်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 အတန်ကြားတဲ့အခါမှာမေးတယ်ဘယ်သူတော်လူတွေကသူ့ကိုပြောတယ်နာဇရဲမြို့သားယေရှုလာတာပါ ဆိုတော့အဲ့ဒီအခါမှာသူ့ရဲ့မျော်လင့်ခြင်းသူကြားမှုတဲ့နာဇရဲမြို့သားယေရှုနာဇရဲမြို့သားစီကသူလိုချင်တဲ့အရာကိုသူတောင်းမယ်ပေါ့အဲ့ဒီအချိန်မှာသူအော်လိုက်တယ်ဒါဝိရဲ့သားတော်ယေရှုအကျွန်ုပ်ကိုကယ်မသနာတော်မူပါကယ်မသနာတော်မူပါသူတောင်းတာနော်သူတောင်းတာကသူလိုချင်တာကမျက်စိမြင်ဖို့ မျက်စိအလင်းပြန်ရဖို့သို့တော်အဲ့ဒီမျက်စိအလင်းကိုသူမတောင်းသူတောင်းတာကကယ်မသနာတော်မူပါသခင်ယေရှုရဲ့ချစ်သနာခြင်းကိုသူတောင်းတာအဲ့ဒီအခါမှာဘေးမှာရှိတဲ့လူပရိသတ်ကြီးကသူ့ကိုတားတယ်မော်အော်နေတက်တိတ်နေထပ်ပြီးတော့သူထပ်အော်တယ်ဒါဝိရဲ့သားတော်ယေရှုအကျွန်ုပ်ကိုကယ်မသနာတော်မူပါထပ်ပြီးတော့အော်တယ်အဲ့ဒီအခါမှာသခင်ယေရှုခရစ်က ရက်ပြီးတော့မှသူ့ကိုခေါ်ခဲ့ပါသူရောက်လာတဲ့အခါမှာသခင်ယေရှုခရစ်မေးတယ်သင်၌အဘယ်သို့ပြုစီလိုသည်နည်း
Duga pian phi ba de. A chinou nai myet si myin si chin ga pyu do mu ba. Myet si myin si pho yan tu lo chin do le be. Aei myet si myin da the po ye chi de myet da. Thakin Yesu si ga myet da tu lo chin de a kha ma. O de. So myet ma myin. The children in my room, Popiatara, Badi Mabo. Badi Meluchinaga, Adigaga, Mietatia. Daja, Mietatiago to Kanzala Yade Kama. Mietatia, Nuetwe Mugu to Kanzala Yade Kama. To Jalai de Yaga Palaisro. Abedo, Puzi Ludini. Soro. ตุ้มมาหลูอะเตอเยจี้ซงเยอะอย่าตุเปียวไล่ไปได้อะดิมาตุ้อหลูปี้ซงตั้วไปได้ถ้าจ้องดิเนดิอภิเษกเล่โกเปลี่ยนจี้ไล่เดอะคามาหลูตะหยอกกะบ่าบ่เฮ็ดเดลำเบหลูตะหยอกกะโอเดอะตันโกทะคินเยชูคริสต์กะกะยุปิ่วเดดิเนจนเราหลูตะบาตะบอตะบาวะโกจนเราตุ่ยไหนมาเลยหลูตะหยอกบ่เปียวบุหลูตะหยอกบ่เฮ็ดบุตะไนงานลงลำบ่ถั่วปี้รออ่อราดองมากะยุไม่ไส้บุกะยุไม่ปิ่วบุถ้าจ้องกั่วตั้วล่ะพะย้าเยเมตตาเนหลูเยสิท
lu tu bawa bawa aku lebe cina ru en mah tu ya balik me. Ima tema cimnya tepoku tak kini su tidak zahir cuari akama. Eri lambega tak dahusa mepem ni orang aku lu dega nausya pide subido mah tare tu ya balik eri mah lu tu bawa bawa. So lu tu bawa bawa garo tare mo okai mu. Bapa mahu dia lu show on dia, mienya mienya dah dongsa show on dia, tetapi ni dah lu tu bodoh bawa. Raja, jangan lu di nama payah ni dah roga balik so, lu angin zonzo tu, lambi mah mienya mienya time sa time biru dongsa ni dia dah dongsa on dia hagu dong mah tu gayu biru deh, payah ni dah, raja. Eri payah ye, mesti aku di ni cunoru, eh orang kali cantai malam ni, tu iya ni, tu iya ni. Eri mesti aye, tu bodoh bawa aku cunoru, you video mah, luti yau cinci ye, oh dah, luti yau cinci ye, ni tua dengu cunoru, cah video mah, mesti taya ni, tu yang bu cipale, mesti luar ni dia tu bu, mesti bibu cipale. Raja, di depan pejabat kendi, luri apa belau ciba si, tu ye, makom sounai do thawaya nyetarone, cini janggu, damah hujan macam ru, tuik ayat lube, evong kali jam lebe pejabat kendi, luti yau cinci ye, odan, pejabat kendi, luti ujian si ye, luar ni de, tu ye nyetarku tu biru sura macam ru, tuik ayat ni. Piyaya nita tu bodoh bawa aku lebe, korin tu orang rasa, pertama song kanji satu tema jenaru jaga bi pibare. Raja ini jenaru sih se, atat dama di sabu yang tu, piyaya kendi, konglong cuy wap ye zongdo nita ro abian jenaru ku citi nido, jenaru di di lebe, luda cincin di lebe, tugu tugu. Piyaya mieta gedu cipu cipare. Jono rute yau ni te yau tuire kama. Jono duga teca luziga mieta te ya. Ya yuda te jono duga pikambu dua juza atau ya ma cipare. Takin Yesus Kristu bati me nyaman ni te dongsa. Cengkel lari kama tu mire mikon lube. Tenai abedu piusi ludi ni. Eri mikon gu mide lube. Jene jenodo tiang ni tiang tuire kama.
Mesui, Yamamu Nigu, Ba Lopezia Lule, Ba Kuni Piamale, Kuni Bayazi, Sudet the Bonnet, Dine, Genodu, Tayang Netayau, Payaye, Mietane, Chile, Payatakin, Lujindo, Mietakabagu, Isaujayao, Camido, Taro, Tanshindo, Winino, Bono Gunodi, Kabasa said, Tontauti, she said, Amen.